ကဲဒီကနေ့တော့ကီးဘုတ်အသုံးချောင်းချာနေကိုပြောမယ်။ဟိုမှာကတ်စာလေးကိုကျွန်တော်ကဒီဟိုဟာထိတ်ဆုံးဒီ analog ဆိုတဲ့စာအုပ်ကိုသွားတယ်ပေါ့နော်။ analog စာအုပ်သွားပြီးတော့အဲဒီဘက်ကနေကျွန်တော်တို့က right arrow ကိုနေလိုက်တဲ့အခါမှာဟောတလုံးပြီးတလုံးသွားတယ်။ဟုတ်ပြီနော်။တလုံးပြီးတလုံးသွားတယ်။အဲ့ဒီမှာကျွန်တော်က control လေးကို control လေးကိုဖိလိုက်တဲ့အခါမှာဘယ်လိုဖြစ်သွားလဲဆိုတော့ control V ဒီမှာ control ထင်းလာမယ်နော်။ဟောထင်းလာမယ်။อ๋อสักลงตลงมีลงตัวเลย repeat ดิแต่เอลโลพี่เนาะเทปเซนตัวตะแช่นี่ไล่มั้ยซิ use โกตันยอดตัวมั้ยแล้วคอนโทรลหลุดไล่มั้ยตลงยิงตัวมั้ยซิสักลงตลงยิงสิไปตัวมั้ยไอ้โหลเว้ยออกโกจรเราอ่ะตัวมั้ยซิดิมาตะแช่อะไรเนาะกะซาวอปอตัดมั้ยซิดิมาอปอตัดมั้ยโอเคตะแช่นี่มั้ยไอ้เนาะแล้วเราอ่ะ control ဖိပြီးတော့အောက်ကိုဆင်းမယ်ဆိုရင်ဟောနောက်စာပိုက်ကိုတန်းရောက်ပါတယ်ဟုတ်ပြီနော်ဒါကူက home ဆိုရင်တို့တို့ကဒီဝက်ကြဆိုတာဒီမှာကက်ဆာကိုအဲကက်ဆာလေးကိုကျွန်တော်ကဒီနားလေးမှာနားလေးမှာထားလိုက်တယ်ဟုံးဆိုတာတစ်ချက်နေမယ်อ๋อสายะไถ่ซ้องยောက်ตัวดิกัสซาไม่ตุ่มไม่ตุ่มเลยเนาะอั่นโอติเช่นนี่มั้ยอ๋อสายะนอกซ้องยောက်ตัวเลยโฮมอั่นโฮมอั่นอยู่เนาะโฮมဆိုတာไถ่ซ้องอั่นဆိုတာนอกไอ้တော့แกคอนโทรลนี่โอဖိလိုက်ရင်บ่ဖြစ်ตัวมั้ยล่ะคอนโทรลဖိมั้ยโฮมอ๋อชื่อเนี่ยสายะไถ่ซ้องยောက်ตัวเลยอั่นชื่อเนี่ยสายะนอกซ้องยောက်ตัวเลยโอเคเนาะအဲ့တော့ဒီမှာ page as page down page down ဆိုရင်တစ်မျက်နှာဆင်းသွားမယ်အောက်ကိုတစ်မျက်နှာဆင်းသွားမယ်အတွေ့လားတစ်မျက်နှာဆင်းသွားတယ်နော်page down ကီးဘုတ်က page down ကိုတစ်ချက်နေလိုက်နော်page down ကိုတစ်ချက်နေလိုက် page as ဆိုရင်တစ်ဖက်ကိုကျွန်တော်တို့ကတက်သွားမယ်အဲ့ဝင်နော်တို့က8ရဲ့ f5 ရဲ့နှိပ်မယ်ဆိုရင်ဒီမှာ8ကိုဖိတာမယ်နော်။ဟော8တင်ပြီ။ပြီးရင်တို့ကဒီမှာ f5 အဲ့ဒါကိုနှိပ်လိုက်မယ်ဆိုရင်ဟိုခုနကတော့အရင်တော့ရောက်လုတ်ခဲ့တဲ့နေရာလေးတွေကိုသူကပြန်သွားပေးတယ်။ပြန်နောက်ဆုတ်ပေးတယ်ပေါ့နော်။โอเคครับဆင်တို့ကဒါ keyboard ရဲ့အသုံးချက်ပုံမှာ keyboard ရဲ့အသုံးချက်ပုံမှာနောက်ထပ်ပြောရမှာကျွန်တော်တို့ကဒီမှာဆိုရင်ဆိုတော့ကျွန်တော် A လို့ရတယ်ပဲနော်။ဒီမှာတော့ A လို့ရလိုက်မယ်။ဟော A S D F G A G H J K N semicolon ဟုတ်ပြီ။အဲ့တော့ကျွန်တော်ဒါ enter ခေါက်လိုက်မယ်။ဒီမှာနောက်တစ်ကြောင်းရောက်သွားပြီနော်။အဲ့တော့ကျွန်တော် cap ကိုဖွင့်လိုက်မယ်စကားအစားမှာ A ဆိုရင်ဒီမှာ A G ဖြစ်သွားတယ်။ D S ဆိုရင် S G ဖြစ်သွားတယ်။ D ဆိုရင် D G ဖြစ်သွားတယ်။အားလုံးကအကြီးတွေပဲဖြစ်သွားတယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်တို့ကအသေးတွေပဲရရမယ်ဆိုရင် cap ကိုတစ်ချက်ပေးလိုက်ပါဒီမှာအသေးတွေဖြစ်သွားပြီ cap clock ကိုတစ်ချက်ဖွင့်လိုက်ရင် cap lock မီလေးတွေလင်းလာမယ်လင်းလာတဲ့အခါမှာစကလုံးတွေလည်းကြီးသွားမယ်အဲ့ဒါဆိုအသေးဖြစ်သွားဥမာတစ်ခါတချို့စာကြောင်းတွေတို့တချို့စာ byte တွေတို့ဆိုအကြီးကြီးကြီးရရတဲ့ဟာတွေရှိတယ်အဲ့လိုအားကြရင်တို့ကဒီ cap ကိုကျွန်တော်တို့ကဖွင့်ပိတ်ပြီးတော့တို့လောက်ရမယ်โอเคเนาะဒီမှာတော့ keyboard ဆာရိုက်တဲ့ keyboard လေ့ကျင့်တာကိုကျွန်တော်တို့ကအဲကျွန်တော်တို့မန္တလေးမှာဆိုရင်သင်တန်းအများစုက Mavic Beacon Teaching Typing အိန္ဒိယနိုင်ငံထုတ်တဲ့ software ကိုသုံးများကြတယ်။နော်သူနဲ့ကျွန်တော်တို့အင်္ဂလိပ် typing လေ့ကျင့်ကြတယ်။တော်တော်2ရက်လောက်ပေါ့နော်2ရက်လောက်လေ့ကျင့်ကြတယ်။အပြီးမှာကျွန်တော်တို့အင်္ဂလိပ်စာတွေကျွန်တော်တို့တကယ်ရဟိုစာဒီလို document တွေမှာစာရိုက်တယ်။ဒါမှသူကမှတ်မိမှာ哦။ဒီမှာ keyboard ကိုင်တဲ့နေရာမှာအမ်
F G မှာအဖူလေးတွေပါတယ်เนาะအဲ့အဖူလေးတွေကဘာတင်ရမလဲဆိုတော့လက်ညှိုးတင်ရမယ်အဲ့လက်ညှိုးနှစ်ခုကနေအာရုံခံပြီးတော့ကျွန်တော်တို့ keyboard ကိုငုံမကြည့်ပဲနဲ့စာကြိုက်ကြတယ်ဟုတ်ပြီเนาะဒီ keyboard ကင်တာလေးကအရင်ရေးကြည့်ပါတယ်စကူနာတင်ကလေးဟိုဟာဒီ keyboard ကင်တာကိုစနစ်တကျကင်ခဲ့ပါဒါမှဒုံးမသာလင်ဒါမှသာကျွန်တော်တို့ကအဆင့်မြင့်လာတယ်မြင့်လာတဲ့ကောင်ပို့ပြီးတော့စမတ်ကြအောင်ပါเนาะနောက်ဆိုတွေ့ဘူးတယ်တကယ် A plus ကျွမ်းကျင်တဲ့သူတွေ no plus ကျွမ်းကျင်တဲ့သူတွေ CJ key လေးလေးရရောအဲ့ကြမှာတို့ရဲ့အခြေခံမခိုင်နိုင်ဘူးကိုကမြင်ရအော်ကနန်းနေစလုံးတွေကိုဟိုဘယ်လိုဆိုတာစပလုံးကောက်တို့လုံးချင်းလုံးချင်းလိုက်ရရင်အာအဲ့ကလေးကဟောလို့တို့အောက်ခြေကနေ stress semi တစ်ဆင့်တက်ခဲ့တာမဟုတ်ပဲဟိုလို့ဟုတ်တယ်နော်အဲ့တော့စနစ်တကျတက်ဖို့လိုအပ်ပါတယ်အဲ့ဒါလိုလိုဘိုကီးဘုတ်တွေကိုကျွန်တော်တို့ကဆရာလည်းအဲတင်းတဲ့ training ဆရာလည်းဒါကို keyboard ကိုအလေးနဲ့ထားပြီးတော့စနစ်တကျဟောချင်ပါမယ်ငုံငုံပြီးရိုက်တာလို့စပလုံးကောက်တို့ရိုက်တာကြီးอ่ะအဲ့အကျဉ်းပါသွားရင်ဖြောက်ရခက်တယ်အမ်ပြန်ပြင်လို့မရတော့ဘူးเนาะတော်ကြီးကွန်တာလောကလည်းရောက်ပြီတော်ကြီးလည်းတက်နေပြီတော်ကြီးလည်းကြာမှာတိုက်ပင်လေးပြန်လေ့ကျင့်အောင်ဆိုတော့သူတို့ဘယ်သူမှမလေ့ကျင့်ပြစ်ကြတော့မလေ့ကျင့်ပြစ်ကြရင်ဒီတိုင်းနေပို့ပြီးတော့သူတို့ရဲ့ပုံတံတန်းတွေရုပ်ဆိုးတဲ့ရုပ်ဆိုးလာတယ်ဟုတ်ပြီเนาะအဲ့တော့အထက်တက်လေးပို့ပြီးတော့စမတ်ကြလေးဖြစ်အောင်အခြေခံတွေကိုပိုင်နိုင်ရပါမယ်တော်တဲ့လိုအပ်တာတွေမှသမျှကိုပြောပြနေပါတယ်။ Okay နော်။အရင်တို့က keyboard ရဲ့ရရမယ့်စနစ်တွေကိုတည်တော့ပါပြီ။ဒီ home တို့ဒီမှာနော်ဒီ shift တို့ control တို့ order တို့ဆိုတော့တို့အလုံးမလုပ်ဘူး။ဆိုတော့ order တစ်ချက်နေနေဘာမှဖြစ်မသွားဘူးနော်။ control တစ်ချက်နေနေဘာမှဖြစ်မသွားဘူး။ shift တစ်ချက်နေနေဘာမှဖြစ်မသွားဘူး။ Okay နော်။အဲ့ဒီမှာတို့ကစကလုံးအကြည့်ကိုလိုချင်တယ်။ဥပမာတို့ကဝီဖြိုးအောင်ဆိုတော့ဒူကအကြည့်ရရတော့မှာလေ။အဲ့ဒါ shift ကိုပြီးမယ်။ W ရလာမယ်။ Okay နော်။အဲ့ဒီတော့ W A I V ပြီးစပီးပါတစ်ချက်ပုတ်တယ်နေရာချတာကိုစပီးပါနဲ့တော်ရအောင်နော်ပြီးရင်ကိုဝီဖြိုးအောင်ဝီဖြိုးဆိုတော့ P ရအကြီးနဲ့ရိုင်းပါဆိုရှစ်ကို P P ရပြီးဆိုတဲ့နေရာမှာဒီဘက် P ရိုင်းဒီဘက်ရှစ်ကို P ဒီဘက်ကအုပ်စုရိုင်းဒီဘက်ရှစ်ကို P ရှစ်ကကီးဘုတ်မှာနှစ်ခုပါတယ် Okay နော်အဲ့တော့ P A Y O ဖြိုးစပီးပါပုတ် A U N G အောင် A ရအကြီးအဲ့ဒါဒီဘက်ရှစ်ကို P ဒီဘက် A ကို2ဟုတ်ပြီနော်โอเคเนาะเดี๋ยวเราว่าคีย์บอร์ดไกด์ไลน์นี้โอ้ว่าဖြစ်သွားပြီအမှန်တော့ဒါเนาะဒီခုဗီဒီယိုတင်ကမ်းတာပြတဲ့ခါမှာနည်းနည်းလေးပေါ့เนาะအမှန်ဒီနေရာမှာကျွန်တော်မေယိုဘက်ကွန်တီချင်းတိုက်ပြီးနဲ့ဒီကီးဘုတ်ไกด์ไลน์ကိုအရင်လေ့ကျင့်ခဲ့ရမယ်မတို့တင်တန်းနေဆိုရင်တင်တန်းစာဖွင့်တဲ့နေရာမှာဘာတွေပဲပါလဲဆိုတော့ကွန်ပျူတာတစ်ခုချင်းစီရဲ့အခေါ်လေးတွေအဲ့ဒီကွန်ပျူတာရဲ့အလုပ်လုပ်ပုံအသေးစိတ်လေးပေါ့เนาะဆိုတော့ဟိုအများကြီးပြောလဲចောင်းသားနားမလည်ဘူးလူသူမှခုမှကွန်ပျူတာစာไกด์ไลน์တာโอ้အဲ့တော့ဒီမှာကွန်ပျူတာအခေါ်လေးတွေနဲ့အသုံးများတာလေးတွေကိုပြောပြတယ်ပြီးရင် keyboard ကိုင်တာကိုစနစ်တကျပြပေးတယ်ပြီးရင်သူ့ကိုဒီ main ဘကွန်တချင်းတိုက်ပြီးနဲ့အဲဒီ keyboard ကိုင်တာကိုကျွန်တော်တို့ကရိုက်ခိုင်းတယ်ပေါ့နော် keyboard ကိုင်တာကိုကျွန်တော်တို့ကရှာရိုက်ခိုင်းလိုက်တယ် Okay နော်အပြီးပြီဆိုမှအော်နေ့သုံးရက်ကြာမှာကျွန်တော်တို့ကသင်ခန်းစာတွေကိုဒီ side file တွေပေါ့နော်တူအောင်လုပ်ခိုင်းတယ်ပေါ့ Okay ဆင်ဒီ keyboard သင်ခန်းစာကိုဒီလောက်နဲ့ပြောတော့ဒီလောက်ပဲပြောတော့မယ်နော်